เมียนเมียตูอาจารย์เตียาธีตนาတော့โลกมาเมียนเมียตูเนี่ยชุญญะตูလို့นမျိုးခွဲချပြီးမှတ်သားတဲ့အခါမှာလောကလူသားတွေကဘယ်လိုပုဂ္ဂိုလ်မျိုးเมียนเมียตูလို့ခေါ်တယ်လဲဘယ်လိုပုဂ္ဂိုလ်မျိုးယုံနေသူလို့ခေါ်တယ်လဲဆိုတာ แกธรรมสิอมันเนี่ยจิชุပြီးတော့ရသော်ပြာကလောကကြီးရဲ့အယူအဆတစ်ခုကိုဖယ်ရှားပြီးမှန်ကန်တဲ့အယူအဆတစ်ခုကိုရရှိအောင်ဟောကြားဆုံးမခဲ့တာရှိတယ်ပေါ့တနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်လူတွေရဲ့ယုံကြည်ခြင်းမှာ မြင့်မြတ်သူဆိုတာဘယ်လိုပုဂ္ဂိုလ်လဲရှုပ်နေသူဆိုတာဘယ်လိုပုဂ္ဂိုလ်လဲလို့မြင့်မြတ်သူနဲ့ရှင်မြတ်သူ definition ကွဲပြားခြားနာမှုများစွာရှိတယ်လောကမှာမာယွန်းတဲ့အယူအဆတွေဟာလူတွေရဲ့စိတ်ကိုလွှမ်းမိုးပြီးတော့လူတွေကမှန်ကန်တဲ့လမ်းကြောင်းမပြောနိုင်ပဲရှိကြတယ် အမြဲစုကမြင့်မြတ်သူဆိုတာဘယ်လိုပုဂ္ဂိုလ်ခေါ်တယ်လဲဆိုရင်မျိုးရိုးစာတိမြင့်မြတ်သူကပွေဖွားလာရင်မြင့်မြတ်သူလို့ခေါ်တယ်ဥစ္စာဒနာကျွဲဝါချမ်းသာသူတွေကိုလည်းမြင့်မြတ်သူလို့ခေါ်တာတိုင်းပြည်ကိုအုပ်ချုပ်နိုင်တဲ့အာဏာရှိတဲ့ပုဂ္ဂိုလ်တွေကိုလည်းမြင့်မြတ်သူလို့ထင်ကြတယ် အဲ့လိုလောကလူတွေရဲ့ယုံကြည်ချက်မြင့်မြတ်သူဆိုတာမျိုးစာတိနဲ့အကြောင်းပြုပြီးတော့ခေါ်တာဖြစ်တည်အတွက်ကြောင့်မြင့်မြတ်သူတွေဟာပါရိဘဲလှုပ်လှုပ်သူတို့ကမြင့်မြတ်တဲ့နေရာကိုရထားတဲ့အတွက်ကြောင့်လူ့ဘဝမှာခုခေတ်လို့ပြောမယ်ဆိုရင်အပေါ်ယံဒီ ดุมะไลโลขอมาปอเลยแท้สีก็เนี่ยยัดถ่าได้ปกติโหมิ่ญญัตตุโหลตัมมัจจะลูกเนี่ยแลตรุเปล่าดาบาเว้ဖြစ်ဖြစ်ดาถ่องญาเลยลีซาจาเลยอสินลายยงจี้เจจี้ก็ไอ้เรื่องโหลชื่อล่ะเออเมษวะพยาก็ดียูสาจี้อ่ะมันกันละมันกันมุล่ะสรอกชินเลฮ้อจาได้ครับมิ่ญญัตตุสรอ่ะเย definition ကိုမြတ်စွာဘုရားဘယ်လိုဟောတော်မူဆိုဘယ်ရှုတော်ကချိန်ပြီးတော့မြင့်မြတ်သူနဲ့နှိမ့်ချသူကိုသတ်မှတ်ရမလဲလို့ဆိုမြတ်စွာဘုရားပွင့်တဲ့ခေတ်မှာအိန္ဒိယနိုင်ငံမှာမျိုးဆက်မြင့်မားတဲ့ပုဂ္ဂိုလ်တွေကိုမြင့်မြတ်သူတို့သတ်မှတ်ကြတယ်မျိုးဆက်နှိမ့်ချလို့ရှိရင်တသက်လုံးနှိမ့်ချသူပဲဖြစ်တယ် လောဘေမိုးပြံအောင်တော်နေနေသူဟာတသက်လုံးနှိမ့်ချသူပဲဖြစ်တယ်မျိုးရိုးပေါ်မှာဘုဒ္ဓပြီးဆုံးဖြတ်တယ်အဲ့ဒီအစဉ်အလာကြီးတစ်ခုကိုမြတ်စွာဘုရားကတော်လှန်ပြောင်းလဲခဲ့တယ်နာစိစာဝတ္တလောဟောတိနာစိစာဟောတိဖြစ်မလို့ဆိုအတိအလင်းပဲမျိုးရိုးကြောင့်လူတယောက်ဟာနှိမ့်ချသူဖြစ်မသွားဘူး မျိုးရိုးကြောင့်လူတယောက်ဟာမြင့်မြတ်သူဖြစ်မလာဘူးမြင့်မြတ်သူယုံနေသူဆိုတာလူတွေရဲ့မျိုးရိုးနဲ့မဆိုင်ဘူးဒါကိုကြည့်လဲအိန္ဒိယနိုင်ငံလူအတိုင်းဝိုင်းကြီးတစ်ခုလုံးဟာတုံ့လောက်ချောက်ချသွားတယ်ဘာလို့လို့ဆိုတာလူတွေရဲ့အစဉ်လာတစ်ခုတော်လှန်လိုက်တာဖြစ်တယ်ဟုတ်အဲ့တော့မြတ်စွာဘုရားက ဘာကိုကြည့်ပြီးတော့ပြောတော့ဆိုကံမှုနာဝတ္တလောဟောတိကံမှုနာဟောတိဖြစ်တော်မြင့်မြတ်သူယုံနေသူဆိုဒီမှာမြင့်မြတ်တဲ့အလုတ်ကိုလုံးရင်မြင့်မြတ်သူယုံနေတဲ့အလုတ်ကိုလုံးရင်ယုံနေသူစိတ်သဘောထားနဲ့သူ့ရဲ့လောကံဆောင်ရွက်မှုကိုကြည့်ပြီးတော့မြင့်မြတ်သူနဲ့ယုံနေသူကိုခွဲခြားသတ်မှတ်တယ်မျိုးယိုးနဲ့မဆိုင်ဘူး
ဒီလိုဆိုတာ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 ဒီလို
ตุลาเมียตุลาอยู่ในตุลาสรุปงานก็จีรสรุปทีนี้ชินๆเลยเนี่ยสับยาเข้าใจเลยครับมาไอ้ลุดยาวฮะตัวเมียเป็นสิ่งกูเด็กจะคู่คู่อยู่ด้วยสิแต่คู่เว่ยเมียตุมาเชื่อผู้ตุลูกยังก็คู่ได้ลูกลูกดีจะจับตัวหาตัวคู่เว่ย ดูที่เขาหาตัวเมียเป็นสิ่งกูอันนั้นแทนดูอยู่ท่าดูสิเด็กเมียเว้ยเมียเมียตัวมโหผู้เราเว้ยอยู่อยู่กองกองโฆษณาเลยดูว่าตะคุลูดันเดือดดูว่าเด็กเมียลูกยังกูชีพีรอลูกเขาลูกมังกรลูกโซลูกเขาควักชาเอริสเนี่ยหล่อนเดินด้วยชาเลยดีเนี่ยเมียสอบยาเอ็ดตอนนั้นเปลี่ยนเรื่องมู ดูแต่วันนี้มาที่ดูข้อตะคุบยังไงไอ้เนี่ยนั่งมาอยู่ๆยิ้มใหญ่พาไปลุลุโคซาซาดูซาซาลูชนาลุยิ้มยัดตัวไปตัวอยู่ๆวันนี้จะวิสัยเราเห็นตัวเราเงียบเฉยๆอยู่ในตัวไปอยู่ๆเนี่ยอดีตธรรมชาติเอริอดีตธรรมชาติเลย tradition ตัวเราเสียนลายยุ่งชี้เจ้าจิ๋วตอนหลังเปลี่ยนเลยเปลี่ยนเลยเดี๋ยวอันนี้ยังไงกันจะคุ้นลงฮะตรงโลกชาวชาตัวชาวชาตัวเล็กขันดูเนี่ยเล็กขันดูก็ยังชนะตัวทุกตัวลู่รีเดมาสิ่งก่อนทั้งโลกมันสิบอยู่ตามชาวมาตุรีก็ถ้าหกเดือนสุดแล้วขันลาจารุไม่ทราบยังเล็กแค่ ตัวกูตัวเช่นมามีนี่ก็ไม่ได้ลุยซาทาร์เลยเช่นมันน่าเลยฮะยาสับยาเอ็ดฟิกูขันยูปีโร่แต่แค่ยิ่งยัดตุ้มเชี่ยวในไทยตัวก็จะได้ปะเอร่าพอได้สมัยอมยิ้มมือไปตัวเชี่ยวอมยิ้มมือยาดลาลุสที่กันนี่มาเอริเซนลาตะคือเปลี่ยนลีโยบาเปลี่ยวเกิดตัวไปโร่ มูลาเชื่อเสียยุ่งชี้แจงเปลี่ยนเสียตัวเปลี่ยนเสียตัวเมียมันในนั้นมาดอกยูยูเมียเมียดูเมียเมียเดียวยูยูเดินจ้าลูเดินจ้าเรศุเรศุสัตว์คือฮะเชื่อว่าสิ่งของสิ่งไม่เสียตัวเลยเว้ยที่นี่เข้ามาจะไม่เชื่อดูเรียกเขาเนี่ยมันเชื่อดูดอลดูเขา ยิ่งยัดดูเนี่ยยุ่งในดูสระหูก็เช่นเดียร์เนี่ยไปได้ดาบยศสุราจารย์สุดทำมันกันเนี่ยเราอยากจะคุ้มเสียดทำไมสิปรมาชาชุดออกมาเนี่ยเปลี่ยนพยายามเราไม่พอลาเลยข้ามาไม่เจอคนพอลาบี โลกาจิโกชีเดเช่นเอาดาวมีเอาคุชีไล่เดชีไล่เดคำว่าตัวชีเดยัดแดงยัดแดงอะลุลุชาชาพิเดลุลุชาชาพิเดสุราลูรีมันมีอะไรปัตตาโลกาจิตะคุโลกะนัดดิบจะมาดีกะพี่อาลงกู respect ไปนี่จ้าเลยแล้วชีวิโร ชิโก้เนี่ยจ้าละด้วยไอ้ยันลิมยันนั่งลงชิปปี้เลยเด็กข้ามาแล้วสับยาเหล่าโนลีโนมีมีตุสระโลกามาไม่ชิบุสระเด็กเก๋สิทธิ์ผิวเสมูชุดองันนี่บีโร่แล้วสับยาเอ๋เหล่าฮะลูดาร์เรมาตัดดัลโลกาอีดคุโลมา ชูเส้นมีมีแต่ปกุเสพเสพอะไรสุราอารมณ์อะแล้วกันชูสูบีโร่เพียวสูจาร์เรียกมาเพียวอารมณ์อะอายุเอ็นเอ็มไล่ออกตัวหาโลกาจีมามีมีสมเพียเดสุราโกเอ็กโกหามันต้องมีโลกาตานาหาโลกาเย่ดับวัมพ์
taisonga poku pshilavi. Ba taisong dong solushi, sita yeya pshusen nene yama, tulop pshusen nene duamshi. Tajamo kuchin de yame padela loshi ne, tuye pshusen miyemya muha, chimar. Sitoha madavi lokata. Lokare chike pshibi, titoha madavi lokata. Lokama chimamwe kone, piyeso shire poku pshideso. Erago, a tea len ye wonsa, tu re bimia tu mashi wusura. Mamiare tarawari ye, api mukne, kayu mune tu gure tu pian tonda piro. Pioso nangera, mamma naja, piosura mhopene, tu nene blau pusin the lesson, tu re bimia desh pogo chenushin, tu gure nga lisa bu chida pshet. Nare bimia de pogoya shidala. She and to respect people. Eri Saitaha alone, Vimyate Saitaha. Logama Luriha, Lurai Luriha, Kore Tara Lumashivu, Duguma, respect my pain and boosure, and eat Hatakua, Mana Lokore. Eri Mana Mio, Pialam Hamashivu, Saitava Chusene, Dure Tara Lushi, a lay people. To her woman, they will, but do go where she said, Union lays up a woman, they will. Toto, I know how to go, Union each other. Say that she said, move or jibby to Union. Go, my barnet to the little solution. I don't think each other tell. Javi and Sura, shun your name about it. Shun your name about that, Jan Yu Hale. Chusen dan shi mu de lao shi wu. Jia yue di ha le be. Chusen dan shi mu de lao shi wu. Eri, jia beng a puen la re, a puen a li cha re ka cha lo. Jia yu ne le ma du. Jia amin ne le ma du. Jia yue jia ba ne le ma du ve ne. Lo wa chusen dan shi bi. Ye dao ma ti re, a ne ta miu ti ao. Chusen tan shen dara. Jabe entre a tan shen zo, a kaozo, a jabe ma pshetipo. Pya lao hale, loka jima, tu ha jabe anta phoebe. Alo sori gu lo miyau piro, sita ye ya anene, a chinde ya ye ya anene. Loa bieten zi am shio, chusen de poku pshetipo. Rajamulu ekho hamadavi lokatalu. Tukudu pyonai napshati. Tama avyan chichi li. Chayu ne chayue chaba. Pehago yu ne su chaba me yu chama ko. Kaunso ka chaba. Eri chaba lu. Apitin siya masilao. Pyusi mimyate ni thamyu. Shaoshi. Lokare ma vipare, lokare ma jire. Thabi me, lokare ane thare talon biro, chusin mimyate pukupiyare. Drasolo rabo. Ero, chusin mimyamu, mimyatu sura ha. Lungane, alone saine. Alone saine sura ho. Adwenta khapyan biro jira. Thì lâu cổ từ qua u sầu này từ lâu rồi, sấy cả u sầu, sấy cả phiêu sinh miên miên phụ gì chỉ được, sấy phiêu sinh miên miên mà từ lâu thế lâu hơn là phiêu sinh miên miên đã biết được. Ê, ta cho một lúc, miên miên từ u sầu này, ta phải đi xem ngủ, nhớ sao phải là, lưu đi alo, thiên nhiên xa xa, ta đã lo cái gì được cứu luôn, lấy khăn này nào. เลือดวิจารณ์ก้าวเนี่ยเราเล่ามาพิสูจน์มีมีตัวพิจารณาเนี่ยมาก้าวเนี่ยเราเล่าเย่เป็นรูปโกงเว็บเชื่อเชื่อจะดูเปล่าเพื่อชี้ชี้ซีเรียลซาเรียเปล่าเพื่อชนะชนะมีอยู่เปล่าเพื่อกองกองบ่าวท่าเราได้รู้ว่าบ่าวได้รู้แบบเช่นมาเขาท่าเราได้รู้ว่าบ่าวได้รู้แบบเช่นที่ตัวกูจะสอบยาว่าเราแบบเช่นถ้าหาอารมณ์เลือดวิจารณ์เนี่ยอยากเชื่อ
ကိုယ်ကိုယုံကြည်ချက်ကိုပြောင်းရမှာဖြစ်တယ်။မိုင်းဆက်ကိုပြောင်းရမှာဖြစ်တယ်။သူတွေဟာမြင့်မြတ်သူဖြစ်ခြင်းမြင့်မြတ်တဲ့အလုပ်ကိုလုပ်ဖို့လိုတယ်။ပတ်စံရှိုံနဲ့မြင့်မြတ်သူဖြစ်မှာမဟုတ်ဘူး။ရှားသူကုန်တဲ့ရှိုံနဲ့မြင့်မြတ်သူဖြစ်မှာမဟုတ်ဘူး။မြင့်မြတ်တဲ့အလုပ်လုပ်ပြီးတော့မြင့်မြတ်တဲ့စိတ်နေသဘောထားတွေရှိမှသာလေမြင့်မြတ်သူဖြစ်မယ်ဆိုတဲ့ဟာ
สั่นตั้มมาเฉ็ดตะคู่ဖြစ်သွားတယ်အနှုတ်ဆိုရင်လောကမှာယာရူကြီးတဲ့လူကလည်းမြင့်မြတ်ထားပဲချမ်းသာကြွယ်ဝတဲ့လူကလည်းမြင့်မြတ်ထားပဲသူတို့ကျတော့ဘာလုံးလုံးအခုခေတ်ပြောရတော့ဥပရိထက်ရောက်ကုန်ရတယ်ပေါ့အဲ့ဒီပုံကိုယ်တွေဥပရိထက်မှာဘယ်သူမှမရှိရဘူးလို့ဆိုရင်ယာရူကြီးတဲ့လူတွေရောက်နေတယ် ศีวาองค์สารีฉันตาได้ดูเนี่ยยောက်เลยจ้ะตรุจะรอบ่าเลุ่ลุ่อี้ไม่ရှိอูหลุผิดเลยเอออุสารณะไม่ရှိได้ปกโกยาดูไม่ရှိได้ปกโกเนี่ยอุบริออกยောက်ไปปะปะวุ่นเนี่ยได้อณีถาไปยောက်ได้ดาลอกะเจี้ยมายืนเจ็ดตะคู่ไปผิดอเสมันก็รอไอ้เราไม่เข้าป่าวกู တူတယောက်မြင့်မြတ်မှုဆိုတာအလုံးနဲ့သက်ဆိုင်တယ်စိတ်နေသဘောထားနဲ့သက်ဆိုင်တယ်ဒါကြောင့်မို့အင်တီဗီဂျူအယ်လိုက်နေနဲ့ကိုယ်ကိုစဉ်းစားငါဟာမြင့်မြတ်သူတယောက်ဖြစ်ဖို့အတွက်ဘာလုပ်ရမလဲမြင့်မြတ်သူတယောက်ဖြစ်ဖို့ရအတွက်ငါဟာမြင့်မြတ်တဲ့စိတ်ဓာတ်တွေကိုမွေးရမယ်မြင့်မြတ်တဲ့အလုပ်ကိုလုပ်ရမယ်မြင့်မြတ်တဲ့စိတ်ဓာတ်မွေးပြီးမြင့်မြတ်တဲ့အလုပ်ကိုလုပ်လို
ကိုဆွတ်တင်နိုင်ရမယ်အဲ့ဒီဟာဒွဋ္ဌိချရဆွတ်တင်နိုင်မှုတခုမြတ်စွာဘုရားရဲ့အဆုံးအမတရားတော်တွေကိုမြတ်မနိုင်ငံမှာဆတ္တရာစုနှစ်လောက်ကစပြီးပြီးပြီးဝါရောက်ရှိလာဖြစ်တယ်ဒီတည်းလဲသောသောဆောင်းမဲ့ပေါ့အနောထဝိညင်းနဲ့ရှင်အရဟံတို့ရဲ့ကြိုးပမ်းအထောက်မှုကြောင့် Buddha was a Nalu Kore, Yasabia, Soma Sakaria. Yamanegama, a piwa Yashila. Dodo Yashila, Soma Sakaria. Muyimapi, Paliva, Dane Yashila, said. Eri Paliva, Dagani, Yamalu Piana Lucy, eh? Tibe, to do Vepsipa. Yamalu Nuru, eh? Dambo Shizo heritage, Myanmar's heritage. A council, Myanmar, Amwe, Net Sodima, Yabodai, Soma Diari, the Lepsidem. Myanmar, Amwe, Net Yashi Talu, Myanmar, Lumuri, a city, the Wodariha, Chimamwe, Yas of Chit. Dodo Muyinga. ที่อมวยนิดกูเลซายงจีบิมิมิรุเยโยยายินจีมุเนี่ยณีไทเนี่ยตะเลท่องดันเส้นลาတွေကဘယ်လိုပဲကောင်းကောင်းတလေးထုံတန်းเส้นลาတွေကိုဖောက်ဖြက်သူမရှိဘူးလားဆိုရှိတာပေါ့အဲ့ဒီလိုဖောက်ဖြက်ပြီးမြန်မာယင်ချင်းမှုเนี่ยစန့်ကျင်တဲ့အလုပ်လုပ်တွေချက်လုပ်တဲ့လူရှိလို့ရှင်တော့ဒါကဲ့ရဲ့ဘယ်ရှုပ်ချဘယ်ဖြစ်တယ်ပေါ့ တကယ်မြန်မာယဉ်ကျေးမှုနဲ့ထုံတန်းဆင်လာဖို့ကြိုးလိုက်မယ်ဆိုရင်မြတ်စွာဘုရားရဲ့အဆုံးအမတွေဟာခန္ဓာကိုယ်သွေးသားတွေထိအောင်ရောက်ရှိပြီးအတွေးကိုကပြောင်းလဲသွားတယ်။ဘာသာကြားဖြစ်အောင်တော့မြန်မာနိုင်ငံကဘာသာကြားနဲ့တခြားနိုင်ငံမှာရှိတဲ့ဘာသာကြားမတူကြဘူး။မြန်မာပြည်မှာကြီးမြန်မာပြည်မှာမွေးပြီးမြန်မာပြည်မှာအနေများတဲ့ပုဂ္ဂိုလ်တွေက သူတို့ယူဆတယ်မှာဘာသာတရားကတုံ့တင်တာမဟုတ်တော့လဲပဲအေးကံတရားအတိုင်းပဲပေါ်သင်္ခါရဆိုတာမမြဲဘူးဆိုတဲ့အပြောဆိုတွေပြောလာတာဘုရားရဲ့အဆုံးအမပဲလေဒါ
ကောင်းတာလို့ရင်ကောင်းတာဖြစ်မှာပဲမကောင်းတာလို့ရင်မကောင်းတာဖြစ်မှာပဲဆိုတဲ့ဒီအတွေးခေါ်ရတယ်။ရဘုရားရဲ့ဆုံးမနဲ့ကိုက်ကြည့်တဲ့အတွေးခေါ်ဖြစ်တယ်။အဲ့တော့ရမလူမျိုးတွေရဲ့အတွေးသားအတွေးခေါ်ရင်ထဲမှာစိတ်ဝင်နေတယ်မြတ်စွာဘုရားရဲ့ဆုံးမတွေကိုဆက်လက်ရှင်းတန်းနေအောင်ထိမှုကိုရရှိထားတဲ့ကိုယ့်ရဲ့တန်ဖိုးမဖြစ်နိုင်တဲ့ အမွေအနှစ်တွေကိုထိမ့်သိမ်းဆောင်ရှောက်ဖို့ရတယ်။ယမလူမျိုးတွေရဲ့တာဝန်သာလည်းဖြစ်တယ်ပေါ့။ထိမ့်သိမ်းဆောင်ရှောက်ဖို့ဆိုတာတန်ဖိုးသိဖို့လည်းလိုအပ်တယ်ပေါ့။တန်ဖိုးနဲ့တန်ဖိုးသိမှန်တန်ဖိုးရှိမှန်သိမှထိမ့်သိမ်းဆောင်ရှောက်တာဖြစ်တယ်။တန်ဖိုးရှိမှန်မသိလို့ရှိရင်တန်ဖိုးမရှိတဲ့အရာ ดูเรียเทศน์ๆสอบๆไม่ใช่จ้ะอุปมาตะคู่เปล่าไม่ใช่ลงเอเรอนิชชะเสร็จแล้วไปสู่ว่าสุทีนี้ขึ้นမြန်မာနိုင်ငံမှာတံဘိုးကြီးမလာတဲ့ချိတ်လို့ခေါ်တဲ့ကြောက်စိရှေးရခင်တော့ကဒူတွေဟာအဝတ်ဖွတ်တဲ့ကြောက်တုံးခြေစည်းတဲ့ခါတက်နေတဲ့ကြောက်တုံးအဖြစ်သုံးချတယ်ကြာ ဒါအမှန်ပဲ။ဟော။ကြောက်စိရဲ့တံပိုးမရှိခင်တော့ကမသိခင်တော့ကဆိုလို့ရှင်ဒီကြောက်စိနှုံးနေပေါ်မှာအဝတ်ဖွင့်နေကြတယ်။ဘယ်သူမှလည်းယူမလို့မရှိဘူး။တံပိုးရှိမှမသိကြဘူး။ဟောတိလာပြီဆိုတဲ့အခါကျတဲ့ခါကျဒီဟာတံပိုးတွေတားတက်လာ။အဲ့ဒါလိုပဲတံပိုးရှိတာကိုရှိမှန်းသိဖို့ တိလာလို့ရှိရင်လူတွေဟာတံမိုးထားပြီးတော့ထိုင်နေဆော့ဆော့လာတာဖြစ်တယ်။ရသဗျာဒီအဆုံးမတရားတော်တွေကိုအိန္ဒိယနိုင်ငံမှာဟောခဲ့တာဖြစ်တယ်။ဒါပေမဲ့လို့အဲ့ဒီဒေသသားတွေဟာယုံကြည်မှုကတခြားအရာဖြစ်သွားပြီ။ဘုရားရဲ့အဆုံးမတရားတော်တွေကိုကြောခိုင်းသွားကြ။ ချောက်ခိုင်းသွားပြီးတော့တခြားအယူဆတွေပဲမျက်နှာလှဲ့သွားတယ်။သူတို့ဟာဆုံးရှုံးမှမသိဆုံးရှုံးသွား။ကံကောင်းရင်တော့မြတ်မလူမျိုးတွေရဲ့လက်ထဲပေါ်လာရဲ့ဆုံးမတွေရရှိလာ။ရရှိလာလို့မြတ်မလူမျိုးတွေကဂနေထီအောင်ပေါ်လာရဲ့ဆုံးမတွေကိုထွေထွေပိုက်ပိုက်မျက်မျက်နူးနူးလိုက်တာကျင့်သုံးပြီးတော့နေချသေးတယ်။ တံပိုးမသိလို့စွန့်ပစ်လိုက်ပြီဆိုလို့ရှိရင်ကတော့ဒီတရားတွေရဲ့တံပိုးလည်းရရှိကြမှာမဟုတ်တော့ဘူးပေါ့နော်။ဒါကြောင့်တံပိုးသိအောင်ကြိုးစားအထောက်အကူပါဖြစ်။အခုဒီမဲ့ဘလောက်စဉ်းစားကြည့်တယ်။လူတယောက်ရဲ့မြင့်မြတ်မှုဟာဘယ်ပေါ်မှာမူတည်တယ်လဲ။သူ့ရဲ့မျိုးရိုးပေါ်မှာမူတည်တာလား။ယာတုပေါ်မှာမူတည်တာလား။ရှိစဉ်ဥစ္စာပေါ်မှာမူတည်တာလား။ မဟုတ်ဘူးသူ့ရဲ့လုံရဲ့ပုံမှန်မူတည်တယ်သူ့ရဲ့စိတ်ဓာတ်ပုံမှန်မူတည်တယ်ဆိုတော့ဘလောက်ချိန်နဲ့ဆရာကောင်းတဲ့လက်ခံနိုင်ဆရာကောင်းတဲ့အဆိုမိတ်နဲ့ဆရာစဉ်းစားချက်လူတယောက်ဟာစီစဉ်ဥစ္စာရအောင်မရှာနိုင်ဘူးဆိုရင်တသက်လုံးအောက်တန်းချ။ယာထူးတို့တက်အောင်မလုံးနိုင်ဘူးဆိုရင်လည်းတသက်လုံးအောက်တန်းချ။ မြင့်မြတ်တဲ့လူဖြစ်ဖို့ဆိုတာသူ့အတွက်ခွင့်လန်းရှိဘူး။ဟောမြတ်စွာဘုရားအဆုံးအမကိုကြည့်လိုက်ပြီဆိုရင်မြင့်မြတ်သူဖြစ်ဖို့ဟာယာထုနဲ့လည်းမဆိုင်ဘူး။ပစ္စည်းဥစ္စာနဲ့လည်းမဆိုင်ဘူး။ကိုကျင်တရားနဲ့သူ့ရဲ့လုံးရနဲ့ပဲသက်ဆိုင်တယ်စိတ်ဓာတ်နဲ့ပဲသက်ဆိုင်တယ်ဆိုတော့ဘလောက်ကျင်နေဆရာကောင်းလဲလူတိုင်းအတွက်အခွင့်အလမ်းတွေကပွင့်တယ်။တဝုတ္တယောက်အတွက်ခွ
ကိုကိုယ်တိုင်းမြင့်မြတ်ခြင်းကိုကိုယ်ပေါ်မှာမမှုတည်တယ်။ဟောကိုယ်ပေါ်မှာပဲမှုတည်တယ်။ကိုကိုယ်တိုင်းနှိမ့်ကြသူဖြစ်အောင်လဲကိုကိုယ်တိုင်းလှုပ်ထားပဲမြင့်မြတ်သူဖြစ်အောင်လဲကိုကိုယ်တိုင်းလှုပ်ထားပဲဆို။ကိုကိုကိုအာကိုရမယ်အတ္တဟိအတ္တနောနာထောမိမိတည်တာလဲမိမိရဲ့အာကိုရဖြစ်တယ်။
ကိုလုတ်ရင်ဘာလို့ဆိုဖြစ်တယ်ဆိုတဲ့အယူဆတစ်ခုဟာဘယ်လောက်ကျင်တတ်ဆရာကောင်းအဲ့လိုမဟုတ်ဘဲနဲ့တသက်တာလုံးတစ်ခုခုမီးနေရလူတွေကပြောတော့ပြောတယ်ဖရီးဒမ်ကိုကြိုက်ကြတယ်အင်ဒီပင်ဒန့်လွတ်လပ်လပ်နေချင်တယ်လို့ပြောကြတယ်သို့တော့လူကတော့လွတ်လပ်တယ်ထင်ပေမဲ့အတွေးခေါ်တွေကချုပ်ခိုင်ထားတယ်ကို တခါတော့ကနိုင်ငံသားမှာအမျိုးသမီးတယောက်နဲ့ဆုံတော့စကားပြောတော့ခါမှာသူကပြောတော့ဆိုသူကဖရီးသင်္ကာတဲ့ခုခေတ်ကဖရီးသင်္ကာလို့ဆိုတာကိုကြိုက်တာကိုလုံးတဲ့သဘောပေါ့နော်အေးဖရီးသင်္ကာဆိုတာဘုရားရဲ့အဆုံးမပဲလို့ဘုရားရဲ့တွေးတောယုံကြည်မှုက အမှန်တရားပေါ်မှာအခြေခံထားတယ်ဆိုတော့တကယ်ဖရီးဖြစ်တယ်။အမှန်တရားဆိုတာအလုံးအတွက်ပဲလေ။ဖရီးမဖြစ်တာပါတော့ဆိုရင်အေးကိုယ်ကိုဖန်ဆင်းနေတဲ့ပုဂ္ဂိုလ်တရားရဲ့အဆုံးမနဲ့နေရတယ်ဆိုလို့ရှိရင်ကိုယ့်ထက်ကကိုယ်ဖန်ဆင်းနေတဲ့ပုဂ္ဂိုလ်ကသူ့ဘောင်မကျော်နိုင်ဘူးပေါ့။ဘုရားသခင်တို့ရောချဆိုတဲ့အထဲမှာသူကနှိမ့်ယောက်သွား တခြားအဆုံးမတွေဘာသာတရားတွေအတိုင်းပဲဆိုလို့ရှိရင်သူ့ကိုယ်သူနှိမ့်ယောက်သွားတယ်လို့ဖြစ်တယ်။အဲဖရီးသင်္ကာလို့ဆိုရတာအဓိပ္ပာယ်ကောင်းအောင်ယူမယ်ဆိုရင်လက်တွေ့ကြတဲ့ကိုယ့်ဘဝကိုကိုယ်ကိုယ်တိုင်ပဲ we are our own architect ကိုယ့်ရဲ့ architect ကိုယ်ဘယ်လိုပုံဖော်ချင်တယ်လဲကိုယ့်ဘဝကို ကိုကြိုက်တဲ့ပုံဖော်လို့ရတယ်ကိုကြိုက်တဲ့ပုံဖော်တယ်ဆိုတာသဘင်ပုံတွေလို့ဟိုခန္ဓာကိုယ်ပြုပြင်တာတွေကိုပြောတာမဟုတ်ဘူးရုပ်ပုံကိုပြောတာပေါ့နော်ဘဝမှာကိုကြိုက်တဲ့လမ်းကြောင်းကိုကိုရွေးပြီးတော့ကိုသွားလို့ရတယ်ဒါဖရီးပဲကိုကြိုက်တဲ့ပုံဖော်လို့ရတယ်ကိုအဲ့ဒီကိုကြိုက်တဲ့ပုံဆိုတဲ့ဟာ ကိုအကောင်းဆုံးဖြစ်အောင်လုပ်နိုင်ပြီဆိုရင်ကိုကြိုက်တဲ့ဟာဖြစ်မယ်။ကိုကအကောင်းကြိုက်တယ်မဟုတ်တာလုပ်တယ်ရတာမဟုတ်တာတွေဖြစ်တယ်ဆိုရင်ဒါကကိုကလမ်းမှားနေပြန်ပေါ့အဲ့ဒါကိုဖြစ်ချင်တဲ့အတိုင်းဖြစ်အောင်ဆိုလို့ရှိရင်သူဟာဓမ္မစစ်လမ်းကားပဲရှောင်အောင်မှာဖြစ်တယ်။မမကန်တဲ့အတွေးခေါ်တွေနဲ့မမကန်တဲ့လောရတဲ့နဲ့တွိုင်းသူဟာကိုကြိုက်တာဖြစ်လာမှာမဟုတ်ဘူး။ ဒါကြောင့်ဘုရားဘာသာဘုရားရဲ့အဆုံးအမတရားတော်တွေဟာဖရီးသင်္ကာပဲကိုယ့်ဘဝကိုရွေးချယ်ခွင့်ရှိတယ်ကိုယ့်ဘဝဖြစ်ချင်တယ်လဲရွေးချယ်လို့ရတယ်နောက်ဆုံးပဲဘယ်လောက်ထိအောင်မရွေးချယ်ရဘူးဆိုတာတခုမှမရှိဘူးကိုဟာလောကမှာအထွတ်ထိပ်ရောက်သွားတဲ့အဖြူစင်မြင့်မြတ်ဆုံးပုဂ္ဂိုလ်ဘုရားဖြစ်ချင်သလားရွေးချယ်လို့ရ ဘုဒ္ဓမမီဝါဘူးလို့ပြောတာမရှိဘူးเนาะဒါကြောင့်မို့လို့ဘုရားဗတာတွေမှာမဟာယာနဘုရားဗတာဆိုရှိတယ်ချိုင်းနာတို့ဂျပန်တို့ကိုရီးယားတို့မှာထွန်းကားတဲ့ဘုရားဗတာတွေလူတိုင်းမှာဘုရားနေချာရှိတယ်လို့သူတို့ယူဆတယ် ဘုရားနေချာသူတို့ပြောလို့ရတာလူတိုင်းဖျားဖြစ်ခွင့်ရှိတယ်လို့ပြောတာဒါမှန်တယ်ဖျားဖြစ်ခွင့်ရှိတယ်သို့တော့လုပ်ငန်းစဉ်အတိုင်းလောရလိမ့်မယ်ဒီတိုင်းတော့မဖြစ်နိုင်ဘူးဘာပဲဖြစ်ဖြစ်လမ်းကြောင်းတစ်ခုဟာကိုယ့်အတွက်ပိတ်နေတာမဟုတ်ဘူးဖွင့်နေတယ်ကိုရွေးချယ်တာဘာလဲ ဖះဖြစ်ဖို့ရွေးချယ်ခြင်းသလားရွေးချယ်ရင်ခုနအမြင့်မြတ်ဆုံးအလုပ်ကိုလုပ်ဖို့လိုတယ်ဖះဆိုတာအမြင့်မြတ်ဆုံးအလုပ်ကိုကိုလုံးနိုင်ပြီဆိုရင်ကိုဟာဖះဖြစ်မှာဒီတိုင်းကတော့အချောင်ကတော့ဖြစ်လို့မရဘူးပေါ့နော်ပညာတစ်ခုသင်နေဆိုရင်လည်းပဲခုဗမာပြည်မှာဆိုလို့ရှိရင်ပညာသင်ကြတယ် စေတဲ့နဲ့ဆိုလို့ရှိရင်
တမထားတဲ့ကာလဒါလေးလေးလျှက်ဖတ်ရှုဖို့လို့အင်ဂျင်နီယာဖြစ်ဖို့ဆိုလဲတမထားတဲ့ကာလဖတ်ရှုလေးလာဖို့လို့ဒါလုံးဝမဲ့လို့လို့ဘုရားဖြစ်ချင်တယ်ဆိုလို့ရှင်လဲဘုရားဖြစ်လို့တဲ့အတိုင်းတားရီဟာကန္တတရှိတယ်အဲ့ဒါကိုလေ့ကျင့်ရမှာဖြစ်တယ်ဘုရားဖြစ်ချင်လို့လေ့ကျင့်ရမယ်အချက်တည်းဟာအလုံးသိကြတဲ့အတိုင်းပဲ ပါရမီ7ပါးဆိုတာပါရမီဆိုတဲ့စကားလုံးကမြတ်မလူမျိုးတွေကတော့ရိုးနေတာလမ်းလေပါရမီလမ်းလို့ခေါ်တာရေနှောင်းကဘတ်စကားတွေကလည်းပါရမီဘတ်စကားအဲ့ပါရမီဆိုတဲ့အဓိပ္ပာယ်ကမြင့်မြတ်သူလို့ရဲ့အလုံးလို့ပြောတာမြင့်မြတ်သူဖြစ်ခြင်းရဲ့အဲ့ဒီအလုံးကိုလုံးရင်အလုံးကနေကိုရိုးတင်ပေးလိုက် ပရမတ္တဣဒံပရမတ္တဣဒံပါရမီမြင့်မြတ်သူရဲ့စိတ်နေသဘောတာမြင့်မြတ်သူရဲ့လုံငန်းဒါကိုပါရမီလို့ခေါ်တာဖြစ်တယ်အဲ့ဒါလည်းကန္တထာရာရှိတယ်ဘယ်လုတ်တွေဟာမြင့်မြတ်တဲ့လုတ်တွေလဲလောကမှာဒီလူတယောက်ဟာနှုတ်ပဲနဲ့ဣကိနှုတ်ပဲ နခုရှိနိုဘယ်ဆိုမြင့်မြတ်သူအစ်နိုဘယ်ဆိုမြင့်မြတ်သူပေါ့ဆိုင်ရာဆိုင်ရာစိတ်နေသဘောရနဲ့တို့ရတေကိုချစ်ပြီးနိုဘယ်နဲ့အစ်နိုဘယ်ကိုပြောတာအဲ့တော့ကောင်းပြီဖိုးကြီးတို့တွေနိုဘယ်ဖြစ်ချင်တယ်အဲ့ဒီနိုဘယ်ဆိုတဲ့စကားလုံးကိုပြန်မလို့သုံးတယ် အိန္ဒိယစကားလုံးနဲ့ဗြဟ္မာဒါနဲ့ပတ်သက်ပြီးပြောရမယ်ဆိုရင်ဖတ်တဲ့အခါမှာအိန္ဒိယတန်နဲ့မြတ်မလူမျိုးတွေကတော့ပြန်မလို့ပဲဖတ်လိုက်တယ်အိန္ဒိယတန်နဲ့ဖတ်မယ်ဆိုဗြဟ္မာအလုပ်ဖတ်တယ်အဓိပ္ပာယ်ကမြင့်မြတ်သူလို့အဓိပ္ပာယ်ရတယ် မြန်မာပြည်ကိုတစ်ချိန်တုန်းကဘာမလို့ခေါ်ခဲ့တာအားလုံးသိကြပါတယ်။ဘမကိုဘမပြည်ကိုဘာမလို့ခေါ်တယ်။ဘမလူမျိုးတွေကိုဘာမစ်လို့ခေါ်တယ်။ဘမစကားကိုလည်းဘာမစ်လို့ခေါ်တယ်။အဲ့ဒီအနေခုမြန်မာတည်တည်ချာချာစဉ်းစားကြည့်လို့ရှိရင် မြန်မာလူမျိုးတွေကိုဘာကြောင့်ဘာမလို့ခေါ်ခဲ့တာတော့ဆိုလို့ရှိရင်ဘုန်းကြီးတို့စဉ်းစားမိသလောက်ပြောတာပါမှန်ရင်လည်းမှန်မယ်မမှန်ရင်လည်းမမှန်အိန္ဒိယနဲ့မြန်မာနိုင်ငံဟာအင်္ဂလိပ်ခေတ်ကတနိုင်ငံနဲ့အဖြစ်ပေါင်းစပ်ထားတာအလုံးသိမယ်တမန်ရောင်းကြည့်လိုက်မြန်မာအိန္ဒိယနိုင်ငံရဲ့ပြည်နယ်တစ်ခုပဲ မနိပူရာအတန်တို့နာမှာဗြဟ္မာပုတ္တရဆိုရယ်မြည့်ရှိတယ်အဲ့ဒီဗြဟ္မာပုတ္တရမြည့်ရဲ့ဒီဘက်ကိုဗြဟ္မာဒေရှလို့ခေါ်တယ်သူတို့ဒေရှဆိုတာဒေတာပဲအခုရန်ကုန်တိုင်းဒေတာကြီးခေါ်ရဟာပြောလို့ပေါ့ဗြဟ္မာဒေရှအဲ့ဒီအိန္ဒိယနိုင်ငံနေကလူတွေနဲ့တွေ့ရင်မြန်မာဟုတ်ဘယ်လိုခေါ်လို့ဆိုဗြဟ္မာဗြဟ္မာနဲ့ခေါ်တယ်သူတို့ ဘရမတိရှ်ကဒူရီကိုဘရမလို့ခေါ်တယ်။အင်္ဂလိပ်ကအိန္ဒိယကိုအရင်သိမ့်သွင်းတဲ့ကိုလိုနီဖြစ်အောင်ပြီးတော့မှအိန္ဒိယကဒူရီနဲ့မြန်မာပြည်ကိုသိမ့်ယူတယ်။ဒါလည်းသိနေပါပဲကလပ်ဖြူကလမဲဆိုတာကြောင့်မဟုတ်ဖြစ်တယ်။အဲ့တော့ဘရမဟုသူတို့ကဘရမဘရမလို့ခေါ်တော့သူတို့နှုတ်နဲ့ကိုင်းအောင် အင်္ဂလိပ်ကဘ్రహ్మ ကိုဘာမလို့ဖြစ်သွားလဲ။နော်။ဘ్రహ్మ ကနေဘာမဖြစ်တာ။အဲ့ဒီစကားလုံးကိုအင်္ဂလိပ်လိုရေးလိုက်တဲ့အခါကျတော့ဘာမဖြစ်သွားတယ်။ဘာမဖြစ်သွားတာအင်္ဂလိပ်ကဖတ်တာ။ဂျာမန်တွေကဘောမလို့ဖတ်တယ်။ဖတ်ချင်တာဖတ်ကြတာ။နော်။နောက်
ตีโหเรจ่าတော့ဘူရူမာလို့ဖတ်တယ်ဂျပန်နေရာတော့ဘီရူမာလို့ဖတ်တယ်ဒါသူဖတ်ချက်သူဖတ်တယ်ဒီနားကတရုတ်ပြည်ကိုတီဟိုရိုအိန္ဒိယတို့ကခနေ့ထီအောင်ချိနာလို့ခေါ်တယ်ချိနာဆိုတာစီနာပဲအင်္ဂလိပ်စကားလုံးပေါင်းထားတာချိနောင်းစီအိုင်အန်အေဆိုချိနာပဲလေအဲ့ဒါအင်္ဂလိပ်တွေက သူတို့ဖာတိသူတို့မှတ်ဖတ်တော့ချိုင်းနာဖြစ်သွားတယ်အမှန်တော့အမှန်မဟုတ်ဘူးချိနာပဲချိနာနေချိုင်းနာဖြစ်တော့သူတို့ဖတ်လို့ဖြစ်သွားတာအဲ့ဒါကိုအမှန်လို့ယူဆလို့မရဘူးတချို့ကလည်းအာဒီလိုဖတ်မှမှန်တယ်ဒီလိုဖတ်မှမှားတယ်မှန်တယ်မှားတယ်ဆိုတာသာထားတွင်သွားတာစကားလုံးတစ်ခုပါတကယ်ကချိနာလို့ဖတ်ရမှာအခုအိန္ဒိယလိုကျင်းညာတဲ့သတင်း ဒီဟိုလိုကျင်ညာတဲ့သတင်းတွေကိုနားထောင်ကြည့်တရုတ်ပြည်အကြောင်းပြောရင်ချိနေချိနေနဲ့ခဏခဏပါတယ်နော်အတရုတ်ပြည်အကြောင်းပြောနေပြီချိနေချိနေအတရုတ်ပြည်အကြောင်းအဲ့တော့ချိနာကနေပြီးတော့ချိုင်းနာဖြစ်သွားတာဘာလို့လက်ချက်တော်ဆိုအင်္ဂလိပ်ရဲ့လက်ချက်ချီအိုအိန္ဒိယနိုင်ငံရဲ့တောင်ဘက်မှာအခုဗမာတွေတောင်တော်တော်လဲနေကြတယ်တန်90ရွာလေးလေး မော်လာဒိုင်လို့ခေါ်တယ်တကဘာမှမဖြစ်ဘူးမဖတ်နဲ့နေရတယ်တကားတဲ့တွေပဲရှိတယ်ဒါပေမဲ့အခုသူကနိုင်ငံလေးတစ်နိုင်ငံဖြစ်သွားလဲနေကြတယ်အဲ့ဒီဟာရဲ့နာမည်အစစ်ကမာလာဒီပမာလာဒီပမာလာဆိုတာပါမယ်နော်မာလာဒီပမာလာဒီပကို သူတို့စကားနဲ့ဖတ်တဲ့အခါကျတော့မာလတိလို့ဖတ်တယ်ဒီပါကပအုပ်ဖြစ်ပြီမာလတိလာအသံပြောင်းမဖတ်တော့နဲ့မာလတိလို့အင်္ဂလိပ်ကမှားဖတ်လိုက်တော့မော်ဒိုင်ဖြစ်သွားပြန်ရောနော်စကားလုံးအဓိပ္ပာယ်ကမာလတိအဲ့နာလေးပါတီဟိုဂျောင်းနဲ့သူကရှင်ရဲ့လူနေတာအိန္ဒိယမြေပုံကြီးတောင်ပေဖြားမှာနဲ့ရှိပဲမှာ တီဟိုဂျုံကိုတော့လင်္ကာဒီပလို့ခေါ်တယ်ဒါသူတို့ခေါ်ရတာကျောင်းမဲဒီပဆာအဲ့ဒါကိုသူတို့ထေသတန်နဲ့ပြောလိုက်တဲ့အခါလက်ကတိတဲ့လက်ကတိလို့ဖတ်တယ်လက်ကတိဆိုလင်္ကာဒီပပဲလက်ကတိအဲ့ဒါလို့ဖတ်တာတွေကိုကြည့်ပြီးလင်္ကာဒီပလက်ကတိ မာလာဒီပမာလာဒီအဲ့ဒီကျွန်းကျွန်းကိုအင်္ဂလိပ်ဖတ်လိုက်တဲ့အခါကျတော့မှခုနလိုမော်ဒိုက်တွေပါဖြစ်ကုန်ညာနာပဲเนาะအဲ့ဒါကိုပဲအမှန်ယူနေကြတယ်အဲ့တော့ဆိုလိုချင်တာကဗမာတွေကိုဘာလို့ဘာမာလို့ပြောတာတော့ဆိုဗြဟ္မတိရှာကလူတွေမှုဗြဟ္မာဗြဟ္မာတွေလို့ပြောတာ ဘ్రహ్మ ဆိုတဲ့အဓိပ္ပာယ်ကမြင့်မြတ်သူလို့အဓိပ္ပာယ်ရတယ်။ကိုယ့်ကိုယ်ဂုံယူခြင်းယူဖို့။နော်။မြင့်မြတ်သူဆိုတဲ့အဓိပ္ပာယ်။သို့တော့မြင့်ရဲ့နာမည်ကဘ్రహ్మပုတ္တ။ခရီးလေးဘ్రహ్మပုတ္တလို့ခေါ်တာပဲ။ဘ్రహ్మပုတ္တမြင့်။ဒီတဲ့တေချာကြည့်ရင်ဗြိတိရှရဲ့အင်ပါယာပြေပုံထဲမှာကြည့်။အိန္ဒိယနဲ့တွဲရဲ့ဟို information တခုပေးရမယ်ဆိုရင်ပါရဏတိရောက်တဲ့အခါမှာပါရဏတိမြို့တနေရာမှာဒီစချင်းကြောက်တဲ့ထွန်းထားတဲ့အိန္ဒိယတိုက်မြေပုံကြီးရှိတယ်ပါရဏတိမြို့ထဲမှာအမြေပုံကြီးသွားကြည့်ရင်ဗမာအိန္ဒိယရဲ့ဒေသတစ်ခုအနေနဲ့အဲ့ဒီမှာရေးထားတယ်ဗြဟ္မတိရှာလို့ရေးထားတယ်နော်ဗြဟ္မတိရှာ အဲ့တော့သူခေါ်ကြရင်ခေါ်တာပဲလေကိုကလည်းသူတို့ကလာလို့ခေါ်တာခဲ့။နောက်ဟိုဘက်ကလူတွေကြတော့တရုတ်လို့ခေါ်ပြန်။တရုတ်ကတော့ဗမာတွေကိုမြင်တင်းလို့ခေါ်ပြန်ရော။မြင်တင်းလို့ခေါ်တယ်။အဲ့တော့ခေါ်ကြတာခေါ်ကြတာပဲ။ဒါကိစ္စမရှိဘူး။နော်။ခေါ်ကြတာခေါ်။သို့တော့ကိုယ့်ကိုယ်အစ်မန်တီးဖို့နဲ့ခုနပြောတဲ့ကောင်းတဲ့အလုပ်လုပ်မှမြင်မြတ်သူဖြစ်တယ်။
ကောင်းတဲ့လှုပ်လို့ရင်မြင်မြတ်တဲ့လူမဖြစ်ဘူးဆိုတော့ရသော်ဖရာရဲ့အဆုံးမတရားတော်ဟာသူထွက်အောင်မှတ်နေအမှန်ပဲဖြစ်တယ်ကိုကိုယ်တိုင်မြင်မြတ်ခြင်းမြင်မြတ်တဲ့လူကိုလောချာမှာဖြစ်တယ်နေကြတဲ့လှုပ်လို့ရင်ကိုဟာလောက်ပဲမြင်မြတ်သူဖြစ်ခြင်းတော့လေနေကြသူပဲဖြစ်မယ်အလောက်ကနေကိုယ်ကိုစံသတ်မှတ်သွားလိမ့်မယ်စိတ်နေသဘောတရားတွေကစံသတ်တော်မှာလေ စိတ်ထားမြတ်မှလူဟာမြင့်မြတ်တာဖြစ်တယ်ပေါ့။ကောင်းပြီဒါဖြင့်စိတ်ထားမြတ်အောင်ဘယ်လိုလုပ်ရမလဲ။ဘယ်ဟာကိုမြင့်မြတ်တဲ့စိတ်လို့ပြောရမလဲ။လူဆိုတာအတိုင်းဝိုင်းနဲ့နေတတ်တဲ့သရဝတမျိုး။အဲ့ဒီအတိုင်းဝိုင်းနဲ့နေတဲ့အခါမှာ Family society လူသားအတိုင်းဝိုင်းပေါ်မှာ အကျိုးစီးပွားကိုလိုလားတဲ့စိတ်ဓာတ်ဆိုတာမေတ္တာမေတ္တာဆိုတာအမုန်းကင်းစင်တဲ့စိတ်တွေတော်တော်ပြောတယ်သူတယောက်ပေါ်မှာမချိနှက်တာတွေမရှိဘူးမုန်းတီးတာတွေမရှိဘူးသူရဲ့အကျိုးစီးပွားကိုလိုလားတယ်လူတိုင်းကိုချမ်းသာစေခြင်းနဲ့ဆင်ပြေစေခြင်းနဲ့ဆိုစိတ်ဓာတ်တွေကိုဝေးကြည့်လိုက်နော်အတူပဲတွေ့တွေ့အားလုံး ကျိုးစီးပွားလိုလားဘယ်သူပဲဖြစ်ဖြစ်ချမ်းသာတဲ့အလောကကြီးစီးပြီးတယ်စာဝတ်နေပြည့်စုံတယ်အလုံးကချမ်းသာကြတယ်ပြုံးရွှင်ပြီးတော့နေကြတယ်ဆိုအလုံးကျင့်သက်ရကိုစိတ်တတ်ကအဲ့လိုမြင့်မြတ်တဲ့စိတ်ဓာတ်တွေမွေးလိုက်မယ်ဆိုဒါမေတ္တာလို့ခေါ်မေတ္တာရဲ့သဘောအပါတော့ဆိုအမုန်းကင်းစင်ခြင်းပဲလူတွေကမေတ္တာပို့နာကိုမေတ္တာလို့ထင်နေကြတာ လူကြောက်အောင်မေတ္တာပို့တယ်ရှင်တဲ့ကဒေါသကိုတော့ဒီတိုင်းပဲတိမ့်ထားတယ်မကျေနပ်ဘူးဘသူဖြင့်တကွေးတော့တဲ့မယ်စိတ်ခေါ်ရင်တိမ်ပေါ်ထီအောင်လိုက်အောင်မနဲ့အညိုးတေးတွေနဲ့လှုပ်လို့ရှိချတယ်လို့တယ်မကျေနပ်ချက်တည်းရင်ထဲမှာရှိတယ်မကျေနပ်ချက်ကိုရင်ထဲမှာတူထားနေလို့ရှိရင်ကိုယ်ကမေတ္တာပြေဝသူမဟုတ်ဘူးအဲ့ဒါဘသူပေါ်ဖြင့်မကျေနပ်ဘူး ဘုရားရောမုန်းနေဆိုတဲ့စိတ်ဓာတ်မျိုးတွေထားနေသေးတယ်ဆိုလို့ရှိရင်ဒါဖြူစင်မြင့်မြတ်သူမှဖြစ်ဘူးအဲ့ဒါမေတ္တာဆိုတာအကန့်အသတ်မရှိအောင်သို့တော်မြတ်မတော်မျိုးတွေကမေတ္တာဆိုတဲ့ဖြူစင်မြင့်မြတ်တဲ့အတုံးကိုချစ်ထားနဲ့သွားလဲနေကြပြန်ဘုရားဘောမေတ္တာရှိတယ်ဘယ်ဝါဘောမေတ္တာရှိတယ်အဲ့ဒါကမေတ္တာမဟုတ်ဘူးတဏှာ တဏှာဆိုတာကိုယ်အတွက်စဉ်းစားတယ်မေတ္တာဆိုတာသူ့အတွက်ပဲစဉ်းစားတယ်ကဲကိုယ်ကိုစဉ်းစားကြည့်ငါဟာသူ့အတွက်စဉ်းစားတာလားကိုယ်အတွက်စဉ်းစားတာလားဒါပဲတရားအောင်စဉ်းစားကိုယ်ကိုဖြေထုတ်မနေနဲ့မနေနဲ့ကိုယ်ကိုဖြေထုတ်ငါဟာသူ့အတွက်လားသူဟာငါအတွက်လားငါကသူ့အတွက်ဆိုလို့ရှိရင်တော့မေတ္တာပဲရောက် သူဟာငါအတွက်လို့ဆိုလို့ရှိရင်တော့ဒါကိုကိုကိုအတွက်အကျိုးကိုကျိုးငဲ့တာပဲဖြစ်တယ်ကြည့်လေလောကလူတွေဟာမိသားစုပဲဖြစ်ဖြစ်အမေဖေကသာသမီကိုချစ်တယ်လို့ပြောကြတယ်ဤကုံမောင်တို့မှချစ်တယ်လူချင်းချင်းချစ်တယ်လို့ပြောကြတယ်ကိုအတွက်လားသူ့အတွက်လားတေချာဖြေထုတ်တေချာဖြေထုတ်လိုက်တဲ့အခါမှာ လူတယောက်ကတယောက်ကိုချစ်တယ်လို့ပြောနေတာဟာသူ့မြင်ရရင်စိတ်ချမ်းသာနေတယ်မိဘကလည်းသားသမီးကိုချစ်တယ်လို့ဆိုတာဒီသားသမီးလေးပေါ်မှာအားကိုးပြီးတော့စိတ်ချမ်းသာနေတယ်အဲ့တော့တကယ်ဓမ္မစစ်ထုတ်ကြည့်လိုက်မယ်ဆိုရင်အဲ့ဒီသူစိတ်ချမ်းသာနေတာလေးကိုသူချစ်နေတာပါတော့သားသမီးကသူ့ရဲ့ object များတာဖြစ်တယ်သားသမီးကိုချစ်တာမဟုတ်ဘူး တေချာစဉ်းစားကြည့်ပါပုံမှာနော်အခုခေတ်ကြည့်လေအခုပဲတွဲလိုက်တော့ကြွဲလိုက်ဆိုတာဘာကြောင့်ကိုယ်အတွက်ကြီးကြတာလေကိုယ်အတွက်အစဉ်ပြေရင်တွဲမယ်ကိုယ်နဲ့အစဉ်မပြေဘူးဆိုခွဲမယ်အဲ့တော့ကိုယ်အတွက်ကြည့်နေတဲ့များတော့သူကမေတ္တာမဖြစ်ဘူး မိဘကသားသမီးကိုချစ်တယ်လို့ဆိုတဲ့မိဘပဲကြည့်ဒီသားဒီသမီးကကိုပြောတဲ့စကားကိုနားမထောင်ဘူးန
นามทองเนาะ happiness ကိုဖြတ်စီးလို့ကျင်ညာလိုက်တာပဲမာတော့သူချစ်နေတာက happiness ကိုချစ်နေတာသို့တော့တာသမီကိုချစ်တယ်လို့ထင်နေကြပြလွယ်မှားမှုပဲ เออโลกมาหลูฤาองค์ศาสดาโหฉิดเตหลูโหฉิดเตสรว่าเปล่าจ๋าตะชั่วองค์ศาสดาโหฉิดปิ๊ดแล้วหลูโหฉิดฉิดไม่ฉิดเอาณีแล้วหลูแล้วฉิดปิสิฉิดปิสิยะเว๋สรยินตูอ่ะออกอีณีปิสิไม่ย่าတော့กูสรยินกัดดอกเว้อเออธรรมสิทธิ์กูไม่ติดจ๋าไม่ติดจ๋า ดูได้หลุได้หาโกกูสิ้นซะได้กะโกเยแฮปปี้เนสกูกูตําโมท่าจ๋าผิดเอแฮปปี้เนสกูตําโมท่าเลยสรุษิ้นตูโหลแลตูเปาะชื่นมู้หลุเจมาเวงาแลงาเปาะชื่นมู้หลุเจนเลยเออตูแลเปาะชื่นมู้ยาบาสิงาแลเปาะชื่นมู้ยาบาสิโอดิยูยาสุแฮปปี้นิวยาร์เนออไลจ๋าผิดพี่รอแลห่อถ่าแลบ่ห่อเนาะ အဲ့တော့ဟက်ပီးဆိုတာကိုတံမိုးထားတယ်ဆိုတာသိကြတယ်အဲ့တော့တကယ်ဟက်ပီးနက်ကိုပေါ်ဆောင်ပေးနိုင်တဲ့မေတ္တာအစစ်နဲ့လူတွေရဲ့အကျိုးစီးပွားကိုလိုလားတဲ့စိတ်ပဲထားပါမိဘကလည်းတာသမီးရဲ့အကျိုးစီးပွားကိုလိုလားတာလူကိုချက်တာမဟုတ်ဘူးဒီလိုထားရမှာဖြစ်တယ်เนาะပစ္စည်းဥစ္စာပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ဒီအကျိုးစီးပွားကိုလိုလားတဲ့စိတ်နဲ့ထားမယ်ဆိုလို့ရှိရင် ခုနကတော့အပြစ်နာစာလေးဖြစ်တော့စစ်မှန်တဲ့မေတ္တာတစ်ခုရှင်နေကအမုန်းတရားဆိုတာမရှိတော့ဘူးအေးရှင်နေကအမုန်းတရားဒီမေတ္တာအစစ်အမှန်ရှိပြီဆိုလို့ရှိရင်ဒုတိယနိုင်ကြသွားတယ်ဆိုရင်လည်းပဲဒီသူ့ဘောမှာအကျဉ်းထားတယ်အောင်မြင်ကြီးပွားသွားပြီဆိုလို့ရှိရင်လည်းဝန်တာနိုင်တယ် ကိတ္တာစိတ်နဲ့ချစ်ပြီဆိုလို့ရှိရင်တော့ဆင်းရဲရင်ကိုယ်ပဲချစ်ဖို့တုတ်တဲ့သွားရင်ဝမ်းသာမယ်ချစ်တုံးခုမေတ္တာရယ်ကရုဏာရယ်မုဒိတာရယ်အဲ့ဒီစိတ်ဓာတ်တွေနဲ့အများနဲ့ဆက်ဆက်နေပြီဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ကမြင့်မြတ်သူပဲဖြစ်တယ်တကယ်မြင့်မြတ်တဲ့စိတ်နှလုံးနဲ့နေတာဖြစ်တော့ကြောင့်မြင့်မြတ်သူပဲ อุปิขาဆိုတာကြတော့လူတယောက်အပေါ်မှာအကျိုးစီးပွားကိုလိုလားတယ်ဆိုတဲ့စိတ်နဲ့လဲလုံးလပလုတ်ဘူးအာမထုတ်ဘူးကြောင်းကြမထားဘူးဆဲဒုက္ခကလွန်မြောက်ပါစေဆိုတာနဲ့လဲအာမထုတ်ဘူးသူချမ်းသာရင်လည်းသူကနဲ့သူချမ်းသာတာပဲဆိုပြီးတော့ချမ်းသာတဲ့အပေါ်မှာလည်းပဲ อุปิขาจ้ะတော့ตีใหญ่เนี่ยตบอเตียตะคูยะตั๋วไปตู่จ้ะတော့อีกว่านิมิตีโหลขอได้ฉิชิมมุ่งเงินโหลต้มยอกไปတော့โหเบ็ดดิเป้ติ้งซองตั๋วเราไม่ရှိတော့เว้ยเนี่ยติ่มัดเตตบอဖြစ်သွားอุปิขาไม่ရှိဘူးဆိုလို့ရှိရင်ดูเนี่ยเป็ดไล่เตตบอนี่ဖြစ်ก่อนเออตรวาริบ่มา ချင်းတမျိုးမိုးရင်တမျိုးဆိုတဲ့မတိငိမ့်နဲ့စိတ်နေသဘောထားတွေပျောက်ကင်းသွားလို့ရှင်ဥပိ္ခာမေတ္တာကရုဏာမုရိတာဆိုတဲ့ဖြစ်ပစ္စုတရား၃ခုကိုကိုယ့်ရင်ထဲမှာအခိုင်အမာတည်ဆောက်မိပြီဆိုလို့ရှင်ဥပိ္ခာဆိုတဲ့အကျိုးကျေးဇူးတစ်ခုရလာအရက်ထဲမှာတို့အေမခေါ်မပြောပြစ်ထားတဲ့ဥပိ္ခာမျိုးမဟုတ်ဘူးတရားမျိုးอ่ะเนาะတည်ငိမ့်တိမတ်တဲ့သဘောတရားတွေကိုဆိုလို့ ဒါကြောင့်ဘုရားရဲ့အဆုံးအမရမြင့်မြတ်သူဆိုဒီမှာစိတ်ဓာတ်မြင့်မြတ်ရမယ်ကိုလုံးတဲ့လုပ်ငန်းမြင့်မြတ်တဲ့အလုပ်ရမယ်အဲ့ဒီမြင့်မြတ်တဲ့အလုပ်ထဲမှာကိုယ့်ရဲ့ဆိုဆိုင်တီကိုအတိုင်းဝိုင်းထဲမှာကိုလုံးတဲ့အလုပ်ဟာဘယ်လိုလုပ်ဟာမြင့်မြတ်တယ်လဲဆိုမေတ္တာအခြေခံတဲ့အလုပ်ဟာမြင့်မြတ်တယ်
करुणा छेखा भी लौदे लौहा jealousy came be ro alon apaw ma chin nat nai ne appreciative join lo kho le buddhita ehri lo wan ta nai mu shi le so lo shin da sait tha a nei ne myet myet twa bi ta jaw mo palisa pe ma dhamma vihara lo kho le pha chaw dhamma lo kho de le lo so yin Chimwan Waya say the water absolu. Mimya chin so that David ya Pyamalu Kore. Now David Kua, a monk in sin at the water absolute dredge of Pyamalu Kore. Logama, Kanuke Pechi. Hey, speech, sir. Ludio took her basil, a yataku chin. No? Hey, sweet, Tatara, she never. Hatred, Tom, Chitati. No got trailer, that's right. Ye never, my own, I know, and trailer, Chitago. She never alone can she did it. Hatred, sir, a monsay, daughter of Peshan, I might be near to Shin, I may. Allo, Boma, Jinachin, Dikanyan, Quinlochin, Lulujin, Dandu, Nina, Sasa, on them be Josie Wall, Lula, second long only, Wimu Jam, Chit. အဲ့လိုမွေးမြူပြီးမြင့်မြတ်တဲ့အလုပ်တွေကိုလုပ်နိုင်ပြီဆိုတော့မှတကယ်မြင့်မြတ်သူအလွန်ချိန်နှက်ဆရာကောင်းတဲ့ဒက်ဖနီရှင်းပဲကိုယ်ကိုယ်တိုင်မြင့်မြတ်သူဖြစ်ခြင်းရင်မြင့်မြတ်တဲ့စိတ်ဓာတ်ကိုမွေးပါမေတ္တာကရုဏာမုဒိတာဥပေက္ခာအဲ့ဒီမြင့်မြတ်တဲ့စိတ်နေသဘောထားတွေကိုအခြေခံပြီးတော့မြင့်မြတ်တဲ့အလုပ်တွေကိုလုပ်ပါလုပ်ရင်ကိုယ်ဟာ အဆမ်းမရှိဘူးမချမ်းသာဘူးဆိုဒေဝဆေရှာတို့မချိဘူးဆိုလဲနေပါစေကိုဟာအောက်တန်းကြတဲ့စိတ်တွေသဘောထားရှိတဲ့လူမဖြစ်လို့ရှင်ကိုဟာမြင့်မြတ်သူပဲဖြစ်ပါတယ်ဆိုတဲ့ဒီဟာရသော်ပြရဲ့အဆုံးမတရားကိုမှတ်သားနိုင်ယူပြီးကြာပန်းမှာကြာပင်တပင်လုံးမှာကြည့်လိုက်ကြာပန်းဟာအပြစ်ကင်းစင်တဲ့တန့်စင်မွန်မြတ်တဲ့အရာဖြစ်တယ်လို့လူတွေမှလည်းပဲ အမောမြတ်ဆုံးကမြင့်မြတ်တဲ့စိတ်နေသဘောထားဒါလည်းဖြစ်တယ်မြင့်မြတ်တဲ့စိတ်နေသဘောထားရခြင်းအဖြစ်ကိုယ်ကိုယ်ကြာပန်းတဲ့ဖွယ်နှစ်သက်ဖွယ်ဖြစ်အောင်မြင့်မြတ်သူဖြစ်အောင်တတိဆောင်ပြီးတော့ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း